င်္ဂလာပါကျွန်တော်သချင်းလေးတွေမရေးဖြစ်တာနည်းနည်းလေးကြာသွားတယ်ဒီနေ့တော့ကျွန်တော်ရေးဖြစ်တဲ့သချင်းလေးဆိုပြချင်ပါတယ်မင်းထားပြခဲ့တော့စိတ်တစားညရီလေးအရှူတယောက်လို့အောင်တော့ဒီကထိန်ချုပ်ခဲ့မေချိန်တွေသူနေကြည့်ခဲ့သလိုမင်းပြောစီဖို့ချေရီလေးရေးပေးခဲ့သလိုဒီချစ်ချင်းတွေကပဲငါ့ကိုအမျိုးခဲ့ဘဝတွေအချခဲ့ပေမဲ့မင်းရဲ့တန်လေးထင်ကြတဲ့အတိတ်ဟာအတိတ်လို့တို့မတမနိုင်နဲ့ငါမင်းရဲ့ပြောင်းမှဒီဘဝကလူမျိုးခွေ